အစီအစဉ်မှလေလိုင်းမှသောတာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါရရှင်။သောတာရှင်များရှင်ခရစ်တကယ်2014ခုနှစ်အောက်တိုဘာလ1ရက်မြန်မာတက္ကသိုလ် 1356 ခုနှစ်ဒင်းကျူလာဆန်းရှိရဲ့ဗုဒ္ဓဘုနေ့ညနေချင်းအတန်မြန်မာအစီအစဉ်များကိုစတင်တင်ပြနေပါတယ်ရှင်။ရှင်များခင်ဗျာ AWR မြန်လင်းချင်းအသံမြန်မာအစီအစဉ်ကိုနာနဲ့6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 9033ညာပိုင်း9နိုင်မှ9နိုင်ခွဲအထိ22မီတာ kHz 13625အနီးစတင်ထုံးလွှင့်ပေးနေပါတယ်ခင်ဗျာတောတာရှင်များရှင်ဒီကနေ့ဗုဒ္ဓဟူးနေ့မှာထုံးလွှင့်ပေးမယ့်အစီအစဉ်တွေကတော့ယနေ့အတွက်မင်္ဂလာမို့မသားဖွေရတမချန်းစာပုံပြင်အမေးရှိရင်အဖြေရှိတယ်ဆိုတဲ့အကြောင်းတွေဖြစ်ပါလိမ့်ရှင်သောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါလိမ့်ရှင် No e time in bed to know e are go shin a to know eသောတာရှင်များအတွက်မင်္ဂလာရှိသောနေ့ရက်တည်းဖြစ်စေဖို့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်အားဖြင့်ဘာဝရဘုရားသခင်ကိုမိတ်ဆက်ပေးပါရစေ။သောတာရှင်တို့အတွက်ဒီကနေ့ခွန်အားယူရတမန်ကျမ်းစာတော့စာလံကျမ်းအခန်းကြီး23အငယ်1ဖြစ်ပါတယ်။ဘာဝရဘုရားသည်ငါ၏တိုးရင်းဖြစ်တော်မူ၏ကျွန်ုပ်၌လိုလေသေးမရှိလိုအပ်သည်များပြည့်စုံပါ၏။သောတာရှင်များဘာဝရဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာများလူလေသေးမရှိပြည့်စုံစွာခံစားရရှိကြပါစေ။သိုးရင်းတယောက်နေနဲ့ကိုယ့်ရဲ့သိုးတွေကိုဂယုတစိုက်သိုးတွေရဲ့လိုအပ်ချက်ကိုအချိန်မီစီမံပေးမယ်ဆိုရင်တော့ဒီပုတ်ကွာတကယ်စစ်မှန်တဲ့သိုးရင်းကောင်တူဖြစ်ပါတယ်။သူ့ရဲ့သိုးတကောင်ချင်းကိုလည်းပဲတန်ဖိုးထားလေးစားပါလိမ့်မယ်။သိုးတိုင်းရဲ့စွမ်းဆောင်မှုလေးတွေကိုလည်းပဲသူဂယုတစိုက်မှတ်သားပါလိမ့်မယ်။သိုးရင်းကောင်တယောက်ဟာသူ့ရဲ့သိုးစုများပျော်ပျော်ရွှင်ရွှင်ကြမ်းကြမ်းမမာရှိတဲ့ချိန်မှာသူကိုယ်တိုင်ဝမ်းသာဝမ်းမြောက်မှုရှိသလိုမကောင်းမှုအခြေအနေအမျိုးမျိုးနဲ့စိတ်ပျက်စရာတွေနဲ့ရှိရတဲ့အချိန်မှာလည်းပဲသူဟာသူ့ရဲ့တိုးနာမှာရှိနေရင်သူကတော့ပျော်ရွှင်မှာပါပဲတချို့တိုးများလမ်းမလိုက်နားကောက်တတ်တဲ့သူများရှိကောင်းရှိနေမှာပါဒါပေမဲ့ဒီတိုးလေးတို့သူအပြစ်လို့ရုံမကသူ့ရှိမှာပြဿနာကြုံနေရရင်လဲဒီတိုးပေါ်မှာသူကိုချင်းစာနာစိတ်ထားပြီးတော့သူ့ရဲ့အပြစ်နာစာကိုခွင့်လွှတ်ပေးတတ်မှာပါသူ့ရဲ့တိုးလေးပေါ်မှာပေသောအခါမှာမကောင်းတဲ့စိတ်မကောင်းတဲ့အကြံစီမျိုးငယ်ကျိုးငယ်နာပေါ်တတ်တဲ့အရာမျိုးသူလုံမှာမဟုတ်ပါဘူးဒီတဲ့ပူတာကတော့စစ်မှန်တဲ့တိုးတင်းကောင်းတယောက်ဟာကိုယ့်ရဲ့တိုးတွေကိုယုံကြည်စိတ်ချပါတယ်တိုးတကောင်ဟာတကောင်နဲ့အတူအသွင်မတူကွဲပြားမယ်အကျင့်စိုက်ကွဲပြားနေပင်ညားစော်လည်းပဲပိုင်ရှင်တယောက်အနေနဲ့ဒီတိုးလေးတွေပေါ်မှာကျေနပ်နှင်းသိမ့်နေမှာဖြစ်ပါတယ်ဒီလိုပါပဲတော်ရရှင်တို့ခင်ဗျာမှန်ကန်တဲ့တိုးတင်းကောင်းအရာကိုကျွန်တို့လူသားတွေမှာတော့မတွေ့မမြင်နိုင်ပါဘူးအခရင်ခွတ်တော်ဖျားထာနိုင်မှသာတွေ့မြင်နိုင်ပါတယ်။ဒါကြောင့်လည်းပဲဒါဝိမင်းကြီးကထာဝရဘုရားသည်ငါဤတိုးရင်းဖြစ်တော်မူ၏လို့သူကျမ်းမှာရေးဆခဲ့ပါတယ်။ထာဝရဘုရားသခင်ကကျွန်တော်တို့ရဲ့တိုးရင်းဖြစ်တယ်လို့ဆိုတဲ့အခါမှာကျွန်တော်တို့ရဲ့လူအပ်ချက်မရှိပါဘူး။ဒါတွေကိုအားလုံးကိုသူစီမံပေးထားပါတယ်။ဒီနေ့ကျွန်တော်တို့ကဘာကြီးပေါ်မှာလူသားအချင်းချင်းဟာကွဲပြားခြားနားတဲ့စိတ်ဝင်စားမရှိလစ်လျူရှုဥပိ္ပခာပြုယုတ်သေးလေးစားမှုမရှိတကူကောင်းဆံမှုတွေမုန်းတိမှုတွေရံညှိုးဖွဲ့မှုတွေနဲ့ပြည့်ဝနေပါတယ်။ဒီတော့ပဝန်းကျင်မျိုးမှာကျွန်တော်တို့အတွက်တခုတည်းသောစေနီးရတော့ခင်ယေရှုခရစ်ဒီဟုသောစစ်မှန်တဲ့တိုးရင်းကောင်းကြီးဟာကျွန်တော်တို့ရဲ့တိုးရင်းအဖြစ်တောင်းခံဖို့လိုအပ်ပါတယ်ကျွန်တော်ရဲ့ပဝန်းကျင်မှာစိတ်ပျက်စရာတွေမြင်တွေ့နေရမယ်ကျွန်တော်တို့ကိုယ်တိုင်မကောင်းမှုစိတ်ပျက်စရာတွေနဲ့ကြုံရနေတော်ညာလည်းပဲဒီတိုးရင်းကြီးသခင်ယေရှုခရစ်တော်ဟာကျွန်တော်တို့ကိုလစ်လျူမရှိဘဲနဲ့ဂယုတစိုက်ကောင်းကြီးပေးနေမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ရဲ့ဘဝအသက်တာလုံခြုံဖို့ရန်အတွက်သခင်ယေရှုခရစ်ဒီဟုသောတိုးရင်းကြီးရဲ့လမ်းပြမှုအောက်မှာရှိနေမှသာလင်ကျွန်တော်တို့ဟာဒုက္ခဆင်းရဲခြင်းဟူသည်မရှိတော့မှာဖြစ်ပါတယ်။ဒါကြောင့်သောတာရှင်အနေနဲ့သခင်ယေရှုခရစ်ကိုကျွန်တော်တို့ရဲ့ခိုးလုံရအရှင်တိုးရင်းကြီးဖြစ်အနံ့ဖို့မြစ်တာရက်ခံပါရစေ။ဖခင်သခင်တားသမီးတို့ပေါ်မှာကောင်းချီးပေးပါစေ။အာမင်။ Oh way time in bed to go to the
mana pia de jin ye yaone piao le dino yesa ja bi ka ti no ne se da tu ape me sa bo wa go ku bi mi de lu de Non piare da già non è già me vivo già quel te nome Non piare tu mi vede Io non te ne ci sembra te già ကပီဆိုရေးဆက်တီကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့AWR မြန်မာရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်ထာဝရဘုရားရှင်ကနေတင်းတို့အသီးသီးပေါ်မှာကြွယ်ဝမြားပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်တုံလုံးချပေးပါစေရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက
်ဂုဏ်ပြုအပ်ပါတယ်ခင်ဗျာညနေချင်းတည်တော်များချုံနေတဲ့အိမ်ကသူအားညနေချင်းသာတော်တာရှင်များရှင်ခရစ်တော်ကြွလာခြင်းကိုမျှော်လင့်သောတတ္တမနှင့်အတင်းတော်မှရန်ကုန်မြို့ကြီးနေတော်တာရှင်များအတွက်ကန္ဓာအသီးသီးမှအခမဲ့ကျမ်းမာရေးစစ်ဆေးပေးတာတွေ
မိတ္တဟာယဖွဲ့ကုညီမစတာတွေမေတ္တာနဲ့ဆုတောင်းပေးတာတွေလူငယ်လူရွယ်များကဓမ္မတေဂီတအစီအစဉ်နဲ့အသင်းတော်တွေကိုတွားရောက်မိတ္တဟာယဖွဲ့မှုတွေဆောင်ရွက်နေပါတယ်ရှင်တောတာရှင်များအတွက်ဝမ်းမြောက်ဖွဲ့တည်ငောင်းကြားနိုင်ရန်အစီအစဉ်ကို2014ခုနှစ်အော်တိုဘာလ5ရက်မှ18ရက်အထိညစဉ်6နာရီမှ9နာရီအထိအမှတ်68ဥဝိဇာရလန်ဒဂုံမြို့နယ်ရန်ကုန်မြို့ရှိရန်ကုန်ဘူအသင်းတော်မှာပြုလုပ်ကျင်းပသွားမှာဖြစ်တဲ့အတွက်ကြွားရောက်ကြပါရန်မေတ္တာဖြင့်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာတောတာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့တမချန်းစာပုံပြင်အစီအစဉ်ဖြစ်ပါတယ်ရှင်မျောလင်းခြင်းအတံမြောပိုင်းအစီအစဉ်ကိုဆက်လက်တင်လွှင့်နေပါတယ်ခင်ဗျာတော်ရရှင်ကလေးတို့ရေကလေးတို့ဝဉ္ဉင်ခွန်အားတိုးပွားပြီးအသည့်အလိမ်မှာဉာဏ်ပညာကြွယ်ဝဖို့တမချန်းစာပုံပြင်အဖြစ်ဆုံးမတုန်တင်ပုံကိုနာတော်သားဆင်ရမယ့်အချိန်ရောက်လာပါပြီမျောလင်းချင်းအသားမြမအစီအစဉ်ကိုစောင့်မျှော်နားတော်တာဆင်နေကြတဲ့တူလေးတူမလေးတို့အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကွယ်တူလေးတူမလေးတို့ရေတမချန်းစာပုံပြင်များထက်ကဒေါ်လေးလှလှပြောပြမယ်မသားဖွဲ့ရတမချန်းစာပုံပြင်လေးကတော့မြို့ရိုးပေါ်မှာလူတွေအလောင်းများဆိုတဲ့ပုံပြင်လေးပေါ့ကွယ်တူလေးတူမလေးတို့ရေဟိုးရှေရှေတုန်းကဣတရေလပြည်မှာဣတရေလလူမျိုးတွေကိုအုပ်ချုပ်တဲ့ဘုရင်ကြီးတစ်ပါးရှိတဲ့ကွယ်ဘရင်ကြီးရဲ့အမိကရှောလူလို့ခေါ်တဲ့တနေ့တော့ဂိလဘောတောင်ပေါ်မှာဖိလိတိအမျိုးသားတွေနဲ့ဣသရေလအမျိုးသားတွေဟာတိုက်ပွဲဖြစ်ကြတဲ့ကွယ်အဲ့ဒီတိုက်ပွဲမှာဣသရေလလူမျိုးတွေတော်တော်များများကြဆုံးကြတဲ့ကျန်တဲ့လူတွေကလည်းလွတ်မြောက်ဖို့အသေးအံထွက်ပြေးကြရတာပေါ့ဖိလိတိအမျိုးသားတွေလည်းနောက်ကနေလိုက်လာကြတယ်အပြင်းထန်လိုက်တိုက်တဲ့အခါမှာဘရင်ကြီးရှောလူရဲ့သားတွေဖြစ်ကြတဲ့ယောနသန်အဘိနဒတ်နဲ့မေလခိရွာတို့ကိုလိုက်လို့မိတဲ့အတွက်တတ်ဖြတ်လိုက်ကြတယ်။ဘရင်ကြီးရှောလူရဲ့ပတ်လည်မှာလည်းတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်နေတဲ့အတွက်ဘရင်ကြီးကိုအများမှန်ပြီးပြင်းပြင်းထန်ထန်ဒဏ်ရာရသွားတာပေါ့။ဒီခါမှာဘရင်ကြီးရှောလူဟာသူမပြေးနိုင်တော့တဲ့အခါလက်နက်ဆောင်လူငယ်ကိုခေါ်ပြီးဘာပြောလဲဆိုတော့ဖျားမဲ့တဲ့ဖိလိတိလူမျိုးတွေနှစ်ထောင်အားရဖြစ်ပြီးငါ့ကိုညီစဲတတ်ဖြတ်မှုမပြုနိုင်အောင်တင်ဓာထုတ်ပြီးငါ့ကိုသတ်ပါလို့ပြောတယ်။ဒါပေမဲ့အဲ့ဒီလူငယ်ဟာကြောက်ဒူးတုံနေပြီးမသတ်ရဲတဲ့အတွက်ဘရင်ကြီးရှောလူဟာကို့ဓာကိုထောင်ပြီးဓာပေါ်မှာလှဲချလိုက်တယ်။သူ့ဓာနဲ့သူအသက်ဆုံးသွားတာပေါ့။လူငယ်လည်းဘရင်ကြီးရှောလူမင်းတေဆုံးသွားတာမြင်တာနဲ့တမြိုင်နဲ့သူလည်းသူ့ဓာကိုထောင်ပြီးဓာပေါ်မှာလှဲချလိုက်တယ်။သူလည်းဘရင်ကြီးရှောလူလိုပဲတေသွားတဲ့ကွယ်။ဒီလိုဘရင်ကြီးနဲ့သားတော်တွေလက်နဲ့ဆောင်လူလင်တို့တည်ဆုံသွားတဲ့အကြောင်းဣတရေလစစ်တပ်တပ်လုံးထွက်ပြေးသွားကြရတဲ့အကြောင်းကြားသိကြတဲ့ရေစည်လကျိုင်ဝမ်တစ်ဖက်ယော်ရန်မြစ်အရှိတ်ဘက်ရှိဣတရေလမျိုးသားတွေကြားသိကြတဲ့အခါမှာသူတို့ရဲ့မြို့ရွာတွေကိုစွန့်ပြီးထွက်ပြေးကြရတဲ့ကွယ်ဣတရေလလူမျိုးတွေထွက်ပြေးတော့သူတို့ရဲ့မြို့ရွာတွေမှာဖိလတိလူမျိုးတွေလာရောက်နေထိုင်ကြရတယ်တိုက်ပွဲဖြစ်ပြီးနောက်တနေ့ရောက်တဲ့အခါဖိလတိမျိုးသားတွေဟာလူတွေအလောင်းတွေစီကပစ္စည်းတစားတွေကိုချုပ်ဖို့ရောက်ရှိလာကြတဲ့အခါကိလဘောတောင်ထိပ်မှာလဲပြီးတည်နေတဲ့ရှောလူမင်းကြီးနဲ့သားတော်သုံးပါးကိုတွေ့ရှိကြတာပေါ့သူတို့ဟာရှောလူရဲ့ဥကောင်းကိုဖြတ်ပြီးသူ့စီကလက်နဲ့တစားတွေကိုချုပ်ယူကြတယ်နောက်ပြီးသူတို့ရဲ့အမျိုးသားတွေကိုတည်ရင်ကောင်းပြောကြဖို့လူလွတ်ပြီးပေးဖို့ကြတယ်သူတို့ဟာလက်နဲ့တစားတွေကိုအရှက်တဲ့နတ်သမီးရဲ့ဝတ်ကြောင်းမှာထားရှိပြီးဘရင်ကြီးရှောလူရဲ့အလောင်းကိုတော့ဗေရှံမြို့ရိုးမှာဆွဲထားကြတယ်။ဘရင်ကြီးရှောလူကိုဖိလိတိအမျိုးသားတို့ဘယ်လိုလုပ်လဲဆိုတာကိလပီယာဘမြို့သားတို့သိကြတဲ့အခါတရေကောင်းတချို့တို့ဟာဗေရှံမြို့ကိုတညအလုံးချီတက်သွားကြတဲ့ကွယ်။ရောက်သွားတဲ့အခါတရေကောင်းတွေဟာဘရင်ကြီးရှောလူနဲ့သားတော်တို့ရဲ့အလောင်းတွေကိုမြို့ရိုးပေါ်မှာဖြုတ်ယူပြီးယာဘမြို့အထိတဲဆောင်သွားပြီးမီးတကြိုလိုက်ကြတယ်။နောက်တော့အယိုးတွေကိုယူပြီးတစ်ပင်အောင်မှာမြုပ်နှံကြတယ်။သူတို့ဟာခုနှစ်ရက်တိုင်တိုင်အစာရှောင်ကြတဲ့ကွယ်။တနေ့တော့ဘီဂျီရှောလူရဲ့တပ်စခန်းမှာလူတစ်ယောက်ဟာဝမ်းနေကြေကွဲတဲ့လက္ခဏာနဲ့မိမိရဲ့အဝတ်တွေကိုဆုပ်ဖြဲပြီးဥကောင်းပေါ်မှာမြေမုံတွေကျဲဖြန့်လိုက်တယ်။နောက်တော့ဒါဝိတ်ရှိတဲ့နေရာမှာလာပြီး
မြေပေါ်မှာပြတ်ဝရှိခိုးတဲ့ကွယ်အဲ့ဒီအချိန်ဟာဒါဝိဇိကလမြို့သားတွေကိုနှိမ်နှင်းအောင်မြင်ပြီးပြန်တဲ့အချိန်ပေါ့ဒါဝိကလူငယ်ကိုအဘယ်ရက်ကလာကြောင်းမေးတဲ့အခါမှာဣသရေလတပ်စခန်းမှလာကြောင်းတပ်မတော်မှလူအများဆုံးကြဆုံကြောင်းရှောလူမင်းကြီးနဲ့သားတော်ယောနသန်တို့လည်းအသက်ခံရကြောင်းပြောပြတဲ့ကွယ်ဒါဝိကယောနသန်နဲ့ဘင်းကြီးရှောလူကွဲလွန်သွားကြောင်းဘယ်လိုသိသလဲလို့မေးတဲ့အခါအဲ့ဒီလူငယ်ကကျွန်တော်ဂိလဘောတောင်ပေါ်မှာရှိနေတဲ့အချိန်ကဘင်းကြီးရှောလူဟာသူ့လံကိုမြည်ပြီးနေတာကိုရောရန်သူစစ်ရထားတွေနဲ့မြင်းစီးသူရဲတွေဟာသူ့ရဲ့အနီးကိုလာနေတာကိုရောမြင်ရတယ်။သူလည်းအနောက်ကိုလက်ကြည့်လိုက်တဲ့အခါကျွန်တော်ကိုမြင်တဲ့အတွက်သူကျွန်တော်ကိုခေါ်လိုက်တယ်ကျွန်တော်ကိုတင်ပေသူလဲလို့မေးတယ်ကျွန်တော်ကအာမလက်ပြည်သားဖြစ်ကြောင်းရှောက်လိုက်တယ်ဘင်းကြီးကငါဟာပြင်းပြင်းထန်ထန်ဒဏ်ရာရပြီးငါကိုသတ်ပါလို့မိန့်တော်မူတယ်ဘင်းကြီးဟာလည်းတက်တော်ဆုံးတော့မယ်ဆိုတာသိတဲ့အတွက်ကျွန်တော်လည်းသူ့ကိုသတ်ပြီးတော့သူ့ရဲ့ခေါင်းကတရဖူနဲ့လက်မောင်းကလက်ကောက်ကိုဖြုတ်ယူပြီးအရှိန်စီယူဆောင်လာပါတယ်လို့ပြောပြတဲ့ကွယ်ဒါဝိတ်ကဖျားသခင်ပိတ်သိပ်ပေးထားတဲ့လူကိုသတ်ရခေါင်းမလားဆိုပြီးငယ်သားတယောက်ကိုကွက်မြက်ခိုင်းလိုက်တယ်တူလေးတူမလေးတို့ရေဘင်းကြီးရှောလူဟာဖျားသခင်ကပိတ်သိပ်ပေးထားတဲ့ဘရင်ကြီးတပါဖြစ်ပေမဲ့ဖျားသခင်စကားကိုနားမထောင်ဘဲညှင်းပယ်ခဲ့တဲ့အတွက်မိမိကိုယ်တိုင်သာမကသားတော်များတော်မရှုမလတေဆုံးကြရတာပေါ့နောက်ပြီးအာမလက်ပြည်သားဖြစ်တဲ့သူလူငယ်လည်းဖျားသခင်ကပိတ်သိပ်ပေးထားတဲ့ဘရင်ကြီးကိုတတ်လိုက်တယ်လို့ဖျောက်ချက်ပေးခြင်းဖြင့်မိမိကိုယ်ကိုတည်ရန်တင့်စီတာပဲဖြစ်တာပေါ့ကွယ်ဒါကြောင့်ကလေးတို့လည်းဘရင်ကြီးရှောလူအကြောင်းကိုသင်ခန်းစာယူပြီးဖျားသခင်စကားကိုနားထောင်တဲ့ကလေးတွေဖြစ်ကြပါစေကွယ်တူလေးတူမလေးတို့အားလုံးဒီနေ့တမချန်းစာပုံပြင်တပုံဖြစ်တဲ့မြို့ရိုးပေါ်မှာလူသေးအလောင်းများဆိုတဲ့ပုံပြင်ကိုနားတော်တာဆင်းရင်ရွှေလန်းချမ်းမြေ့ကြပါစေကွယ်WR မျော်လင့်ချင်းအတန်သောတာရှင်များခင်ဗျာမျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3933018958လိုင်းခွဲနံပါတ် 119 သို့ဆက်သွယ်နိုင်ပါတယ်ခင်ဗျာသောတာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့အမေးရှိရင်အဖြေရှိတယ်ဆိုတဲ့အစီအစဉ်ဖြစ်ပါတယ်ရှင်မေးစရာအော်မေးခွန်းလားဒီမေးပါဒီမေးခွန်းရဲ့အတွက်ဒီစရာအဖြေရှိတယ်ရှိတယ်ဖြေရှိတယ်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 သောတာရှင်များခင်ဗျာအမေးရှိရင်ဖြေရှိတယ်ခန္ဓာကနေသောတာရှင်တို့ထံကလာတဲ့မိဂွန်များကိုအလင်းအသင့်သလိုဖြေချားပေးတဲ့ခန္ဓာဖြစ်ပါတယ်ဒီကဏ္ဍမှာသောတာရှင်တို့သိရှိမေးမြန်းလိုတဲ့တမာကျမ်းစာထဲမှာအကြောင်းအရာများကိုမေးမြန်းဖို့ရန်တဲ့တိုက်လဲစွာရှိသွားပါတယ်။အမေးရှိရင်ဖြေရှိတဲ့ကဏ္ဍကနေသောတာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တတ်ပါတယ်။ဒီကဏ္ဍကိုကျွန်တော်လှမျိုးဝင်းကနေစီစဉ်တင်ဆက်တာဖြစ်ပါတယ်။ဒီစီစဉ်မှာမိဂွန်းများကိုကူညီဖြေချပေးမယ့်ပုဂ္ဂိုလ်ကတော့ဆရာဥနယ်ဦးဖြစ်ပါတယ်ခင်ဗျာ။ဆရာဥနယ်ဦးမင်္ဂလာပါခင်ဗျာမင်္ဂလာပါဆရာကြီးဆရာကြီးဒီနေ့မေငွန်းဆရာကြီးဒီနေ့မေငွန်းလေးတစ်ခုမေးပြစီအောင်တယောက်ကျန်ခန်းကြီး9အငယ်14 15မှာတတ္တမနေ့ရဲ့ဒီသင်ဤဖျားသခင်ထာဝရဖျားကြီးဥပုံနေ့ဖြစ်၏ထိုနေ့၌သင်မဆာ၍သင်ဤသားသမီးကျွန်ယောက်ကြားမိန်းမနွားမြဲအစရှိသောသင်ဤတရိษံသင်ဤတကားအတွင်း၌နေသောဧည့်သည်အာဂန္ဓုသည်အလုံမလုံရာသင်သည်ညင်ဝတ်စွာနေတကဲ့သို့တင်းယောက်ျားမိန်းမတို့သည်ညင်ဝတ်စွာနေကြရမည်။တင်းသည်အေဂုတုပြည်၌ကျွန်ခံချောင်းကို၎င်း။တင်းဤဖျားသခင်ထာဝရဖျားသည်အာကြီးသောလက်ယုံတော်ကိုဆန့်၍ထိုပြည်မှတင်းကိုနှုတ်ဆောင်တော်မူချောင်းကို၎င်း။အောက်မိတ်လော။ထိုအကြောင်းကြောင့်တင်းသည်ဥပုံနေ့ကိုစောင့်ရမည်ဟုတင်းဤဖျားသခင်ထာဝရဖျားမိန့်တော်မူ၏။ရဲ့ဒီကြမ်းကြက်မှာကဥပုံနေ့စောင့်ရမယ်ဆိုတော့ဟုတ်ပါပြီ။သူတို့ဤတိရလူမျိုးတွေဥပုံစောင့်ဖို့ရန်အတွက်ဖျားရှင်မိန့်တော်မူတာကအေဂုတုပြည်မှာသူတို့ကြုံခံနေကြတဲ့အချိန်
မင်းတို့ကြုံခံရတဲ့အတွက်ကြောင့်ဒီဥပုံလေးကိုစောက်မာလို့ဒီကြမ်းကြီးကပြောနေသလိုပါပဲကျွန်တော်နဲ့မှမဆိုင်တော့တာကျွန်တော်ကကြုံမှမဟုတ်ပဲဆရာကြီးတော့ကျွန်တော်ကဥပုံလေးစောက်မှုလူသေးလို့လားဆရာကြီးတစိမ့်တော့ရှင်းပြပါဦးဟုတ်ကဲ့ဆရာကြီးဒီကြမ်းကြီးကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဥပုံလေးဟာဣသာလူမျိုးနဲ့ပဲဆိုင်တယ်လို့ထင်ရတဲ့အောင်ရှိတော်လဲပဲကျွန်တော်ဥပုံလေးရဲ့တမိုင်းကိုပြန်လေ့လာတဲ့အခါမှာကပ္ပောင်းခန်းကြီးနှစ်အငယ်တစ်ကနေပြီးတော့သုံးပါစတင်ပြီးတော့ဖော်ပြထားတာတွေ့ရဒါကြောင့်ဥပုံတော်နေ့ဟာဣသရေလလူမျိုးမပေါ်ခင်တည်းကအာဒံနဲ့အေဝလက်ထက်ကလေးကရှိသားပြီးသားဖြစ်ပါတယ်ဆရာဒါကြောင့်ဥပုံတော်နေ့ကဖန်ဆင်းခြင်းရဲ့အထိမ့်မှလက္ခဏာသက်သေတစ်ခုဖြစ်ပါတယ်သို့တော်ဒီနေရာမှာဣသာလူမျိုးတွေရဲ့ကျွန်ဇာတိကိုဖော်ပြဖို့ရအထိမ့်မှတစ်ခုအနေနဲ့ဖျားသိမ်းရအသုံးပြုထားခြင်းနဲ့တွေ့ရပါတယ်ဒီနေရာမှာအဓိကစကားလုံးကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကျေးကျွန်းဆိုတဲ့စကားလုံးဖြစ်ပါတယ်ဣသာလူမျိုးတွေကအဲဂရုပြည်မှာကြေးကျုံဖြစ်ခဲ့သလိုပဲဖျားသခင်သူတို့လွတ်မြောက်ရန်အတွက်ကယ်တင်ခဲ့သလိုပဲယခုလည်းပဲဖျားသခင်ကသူတို့ဥပ္ပိုလ်တော်နေ့ကိုစောင့်ထိုင်ခြင်းစောင့်ခိုင်းခြင်းဖြစ်တယ်ဆိုတာကျွန်တော်တွေ့ရပါတယ်ထို့နည်းလည်းကောင်းပဲဒီချက်နဲ့ပတ်သက်ပြီးတော့တခြားကျမ်းကျက်တစ်ချက်ကကျွန်တော်တို့ဗမာတွေ့ရလဲဆိုလို့ရှင်ဝိပုကျမ်းအခန်းကြီး7အငယ်45မှာလည်းပဲကျွန်တော်ဒီလိုပဲတွေ့ရဘလို့ဖော်ပြထားလဲဆိုငါသည်သင်တို့ဖျားသခင်ဖြစ်ခြင်းငါသင်တို့ကိုအဲဂရုပြည်မှာကယ်နှုတ်သောထာဝရဘုရားဖြစ်၏ငါသည်တန်ရှင်းသောကြောင့်သင်တို့သည်တန်ရှင်းခြင်းရှိရကြမည်တဲ့ဆိုတော့ဒီချက်ကိုကျွန်တော်ကြည်ချင်းအားဖြင့်တန်ရှင်းခြင်းဆိုတာကလည်းပဲဣသာလူမျိုးနဲ့တည်းပဲမကဘဲနဲ့ကျွန်တော်တို့နဲ့တည်းဆိုင်တယ်ဆိုတော့ကျွန်တော်တို့အားလုံးလက်ခံမိတာဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာဘုရားသခင်ကသူတို့ကိုကယ်တင်ခြင်းသည်သူ့ရဲ့စကားနားထောင်ခြင်းတွေထပ်ဆင့်လိုအပ်တယ်ဆိုတဲ့အကြောင်းကိုဖော်ပြခြင်းသာလင်ဖြစ်ပါတယ်ဥပ္ပတော်နေကသူတို့နဲ့ပဲဆိုင်တယ်လို့ပြောနေခြင်းမဟုတ်ပါဘူးဆရာအခုလိုတည်တည်ချာချာရှင်းပြတဲ့ကြောင့်ဆရာအထူးပဲကျေးဇူးတင်ပါတယ်ဆရာဒီကဏ္ဍကနေတောတာရှင်တို့ရဲ့မေကွန်မြောက်လဲစောင့်ကြိုလဲရှိပါတယ်ခင်ဗျာမေကွန်များမေးလို့ရင် AWR မျော်လင့်ခြင်းအတန်းစာရိတ်တက်တာမှ989ဘိုးစားရကြီးရန်ကုန်မြို့သို့ရေးသားပေးပို့နိုင်ပါတယ်ခင်ဗျာYeah.
sai vi dong ge de chi lue twe nao da yam so yin ma chi kwe bwe go ro lu ro go we can da pu twe la ba de lo na le pi da ဒေါက်တာရှင်မိတ်ဆွေများရှင် AWR မျိုးလင့်ချင်းအသံမှအကြောင်းအရာတွေကိုပိုမိုသိရှိလိုပါက AWR မျိုးလင့်ချင်းအသံစာရိုက်တက်တာအမှ683သို့မဟုတ်989ဘဟုစာတိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်။အီးမေးလ်နဲ့ဆက်သွယ်ခြင်းရ voh@awrmyanmar.org ဖြစ်ပါတယ်။အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့ www.awrmyanmar.org ဖြစ်ပါတယ်ရှင်။တော်တာရှင်များရှင်။ဓာရီတော်အတန်းစာပြီးစာဥထာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များသင်နှင့်သင်ကျမ်းမာရေးစာပြီးစာဥသင်တန်းရှာဖွေတွေ့ရှိခြင်းလမ်းညွန်စာပြီးစာဥသင်တန်းကျမ်းမာခြင်းနှင့်အသက်ရှိခြင်းသင်ခန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဥသင်တန်းတို့ဖြစ်ပါတယ်ရှင်သင်တန်းအလုံးဟာအခမဲ့သင်တန်းတွေဖြစ်ပါတယ်ဗျာဒိတော်အတန်းစာပေးစာယူဌာနသို့ဆက်သွယ်လိုပါကဗျာဒိတော်အတန်းစာပေးစာယူဌာနစာတိုက်တက်တာမှတ်683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာတော်တော်ရှင်များခင်ဗျာ AWR မြန်လင်းချင်းအတန်းမြန်မာအစီအစဉ်ကိုနာနဲ့6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 9033ညာပိုင်း9နိုင်မှ9နိုင်ခွဲအထိ22မီတာ kHz 13625ကနေထွန်းလွှင့်ပေးနေပါတယ်ခင်ဗျာ AWR မျော်လင့်ခြင်းအစာခရစ်တော်ကိုမျော်လင့်သောတတ္တမနှင့်အသင်းတော် KSDA အာကခွန်မှအတန်လွှင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မျော်လင့်ခြင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ